민아등아 지금 저 아야바야 피하신고 지금하면 면회방 다 면회요 고쟁아 사빙아 라마 나우시아네로 알로 다 면회요 ตีชาจีบีทับเบลไลน์ดาวซงนะครับทีมีใครมีตาเวมอยู่หรือทับเบลไลน์ทีมีใครมีตาเวมเฮ้ยแม่พี่ชิงอายาไปอ่ะทุกคนชิงไว้อ่ะเอาเย็นเมาดอเทมา Baby, take a look at me. Hallelujah.
Baby,
주여 내가 몸을 높여서 내 눈에 눈을 맞지 마요. 주야 내가 대신 나쓴 대세 주야 내가 목표로 기대세 나 거기다 주마야 주야 내 주야 내 예수야 타오마지 ကတ်ပကသ်ချင်ပေပီောနနပ်စသာစပီလုထာတ်ပြားမုကကမျာလ်ပြားပေးသောအမာနေလာပြားဖြစ်သူရှိနေ်အမ်ကကတင်ပီတာနှ်သူနှ်မဆိုင်သောပုစပီကောင်းခင်မှာနေတ်ပြားမုကသ်န်ခနိုင်ဝနတ်ချိန်တိုင်ဝန်သာတ်ချိန်တိုင်စင်ရ်ချိန်တိုင်ချ်သာတ်ချိန်တိုင်သင်ပြောနေလ်။ တင်အမြဲတမ်းသူရှိပေးနေသေးတဲ့ဖရာဖြစ်တယ်။အဲ့ဒီဖရာကကျွန်တော်တို့ရဲ့သက်ဆုံးထိတိုင်ထာဝရကလာချီပို့ဆောင်ပေးမယ့်ဖရာဖြစ်တယ်။တို့ဖရာရှင်ကနောက်တစ်ခါတော့လက်ခုပ်သေးလေးအားရပါရချီးမွမ်းရအောင်။ဟာလေလုယာ။အလောင်းချီချီးမွမ်းဖို့ကောင်းတဲ့ဖရာ။အလောင်းချီကူးကွယ်ဖို့ကောင်းတဲ့ဖရာကိုသူရဲ့မျက်မှောက်တော်ထဲမှာတစ်ခါလောက်ပြန်ပြီးတော့အချိန်ယူလက်ကူးကွယ်ကြရအောင်။ Hallelujah. Hey, hasha taraba se keji. Riara tara tara. Riara la la la. Re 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 re. Oh oh. Lay, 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 lay.
samba nam ja ba a change chano ma go kwe ya de a chang yin shi da phin de hallelujah da wai min ja balaw di law thi bong ne ma ma shi de chin mon go kwe che tu ba chang lout de le Shimbayin tiyao ane ne Piu mu jin jambu matai tan ne Lure amye ma shimbayin take Shimbayin kedo mani bene Chimwa yare achao ya tuse ma shide me shwe Lure ane ne chime se shimbayin tiyao nano te ma Dure mami nene ma chimwa yin oma kaungu la Maya u la yada bo Dame apte ma lanpo ma Chimwa yare achao yin Dawe minji se ma shide Era ka balanti la Any brilliant Titaria Dawi Mule, Yavla, come out to Mane Naibu. Pay out to pass, shitting Yavla, got to Mane Naibu. Majongle, to Sinzare. Dog shout, pay out Chimo Lareka to Mingma to Gayere. Hey, Mingo me, Shimbi and Pima me made Dobila. Dawi Minja, Babylon, not bear up, but not Babylon Mayama. Abaka Samlo di Shimay and Pit the Elsong, Ababro Maya Male, Bear Mimale, Maya a pay, Maya me dasu tanny bidoma, Shimayango Majuino Bene Naku, Jake out there, Payako, Machiwana, that Nedong Nedide. Louis at the mind a yachi mezzo, Sholu Shimay and Pit the two music are Sepidoma, and a Shimay and Yatugo, Sepidoma Tawan Juamapsed. ဒီနေ့တရားရလောအရာချိမယ်ဆိုရင်ရှောလူကရှင်မယင်ဖြစ်တဲ့အတွက်သူသားယောနသန်ကရှင်မယင်နေရာကိုသူထိုက်ယူအောင်မှာလူအနေနဲ့ချိဒါဝိဒ်ရဲ့ယောနသန်စစ်မှုမှာပို့ပြီးကြွန့်ကျင်တယ်ဒါပေမဲ့ငါမမေ့ဘူးမင်းရဲ့ဖခင်မင်းရဲ့မိသားစုထဲကနေပြီးတော့မှရှင်မယင်ကိုမရွေးကောက်တော့မယ်ငါ့ကိုရှင်မယင်ဖြစ်စေတဲ့ဘုရားကိုငါတိလောက်ချီးမွမ်းတာနဲတော့နဲတည်တယ် တင်းနေကျွန်တော်စဉ်းစားကြည့်ပါဦးတင်းနေကျွန်တော်ဘာကောင်းတာရှိလို့လဲမွေးကလေးကအပြစ်နဲ့မွေးလာတယ်ထပ်ပြီးတော့မှအပြစ်တဲမှာနေမွန်သေးတယ်မချစ်ထိုက်တဲ့တင်းနေကျွန်တော်ကိုတွေးတာတော်ဆက်မှုတစ်စက်မှမရှိတဲ့ယေရှုကဒီလောကကိုဆင်းလာပြီးတော့မှကယ်တင်တဲ့ဘုရားကိုချီးမွမ်းတာဒါနဲတော့နေသေးတယ်ဖြစ်တယ် Hallelujah. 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 ငါတို့ဆက်ပြီးချီးမွမ်းရမှာဖြစ်တယ်တေးတဲ့ချီးမွမ်းရမှာဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်တခါတလေလေတရားဟောင်းနဲ့ပလင်ပါရိုက်ခွဲပလိုက်ခြင်းအားဖြင့်ဘာကြောင့်အထဲမှာအရန်ကိုပောက်ကွဲပလိုက်တဲ့ချိန်ရှိစဉ်းစားကြည့်ကျွန်တော်အပြစ်ဘယ်လောက်များလဲငါတို့ဘယ်လောက်ယုံစရာကောင်းလဲငါတို့ဘယ်လောက်ယုံစရာကောင်းလဲစဉ်းစားကြည့်ပါ တင်းနေကျွန်တော်ကောင်းတာပါရှိလို့လဲနေတိုင်းဆူတောင်းနိုင်ရလားကျန်းစာဖတ်လို့လားဒီနေရာအထိရောက်လာဖို့တင်းနေကျွန်တော်ဘာများလုပ်ခဲ့ဘူးလို့လဲတစ္စမမကောင်းဘူးဒါပေမဲ့ဖခင်ကချစ်တယ်တင်းနေကျွန်တော်ကယ်တင်မှုကြောက်တဲ့ဖခင်ကိုချီးမွမ်းတာဒါနဲတော့နေသေးတာဖြစ်တယ် ငါတို့ချီးမွမ်းရအကြောင်းကြီးအဲ့ဒါကြောင့်ဖြစ်တယ်ယေရှုကြောင့်ဖြစ်တယ်ဟာလေလုယာယေရှုရဲ့ခြေစွာကြောင့်သူကိုချီးမွမ်းနေရတာဖြစ်တယ်ယေရှုကဂုံပြီးပြီးအော်ဟိလက်ချီးမွမ်းပါဦးဟာလေလုယာဟာလေလုယာဟာလေလုယာစီးနေပေါင်းနဲ့ချီးမွမ်းရမှာတက်ကြွတက်ကြွတော့ချီးမွမ်းရမှာဖြစ်တယ်ဟာလေလုယာငါတို့ကချီးမွမ်းခြင်းပေါင်းနဲ့မှချီးမွမ်းတာမဟုတ်ဘူး ဖခင်ကြီးစွာခံစားခံစားတော့ချီးမွမ်းရမှာဖြစ်တယ်ဟာလေလုယာဟာလေလုယာဘာကြောင့်လဲ
ချီးမွမ်းခြင်းကိုဖန်ဆင်းခဲ့တာဖရားဖြစ်တယ်ဒီမျိုးစစ်ရဲ့အကုန်လုံးတီးဂီတာအကုန်လုံးဒါပဲမဟုတ်ဘူးစကြဝဠာတစ်ခုလုံးကိုဖန်ဆင်းတာကဖရားဖြစ်တယ်အဲ့ဒီသူရဲ့ဖန်ဆင်းတဲ့အကုန်လုံးနဲ့ဖရားကိုပြန်ချီးမွမ်းရမှာဖြစ်တယ်လွန်နေစွာမရှိဘူးကျွန်တော်ဆုတောင်းတယ်တခန်းလုံး music people ဆုတောင်းနေတာအာမင်နောက်ပိုင်းကျန်ဒီဂျေတွေပိုင်းနဲ့ဆွဲတော့တွေ့တော့မယ်ဟာလေလုယာအာမင်ဆုတောင်းနေတာ တိတ်တိတ်လေးဆူတောင်းတာဒီတစ်ခါဖွင့်ကြလိုက်တော့မဖွင့်လို့မရတော့ဖွင့်ပြလိုက်တော့မယ်ဆူတောင်းတာဒီဂျေတွေပဲတွေ့လိုက်တော့မလို့အာမင်နောက်ပိုင်းကျန်လာမယ်အာမင်အမြင့်ဆုံးသောဘုရားကိုအမြင့်ဆုံးသောမျိုးစစ်တွေနဲ့ချီးမွမ်းရမယ်အကောင်းဆုံးသောမျိုးစစ်တွေနဲ့ချီးမွမ်းရမယ် ready လားအာမင်ဘေးနားလို့ပြောပြငါတို့တွေ့တော့မှာနော်လို့ပြောလိုက်ပါအောင် hallelujah မအားကြောင့်လေချီးမွမ်းထိုက်တဲ့ဘုရားကိုချီးမွ